Hello, alamai minglaba. Welcome back to my channel. LittleSupuGaming ma channel jojo lai par. Tini ma ro Pubg mobile ga drone movie ne collaborate lo bi ro event ku thwet shi lo tha par. Naw pi yin no di event a phin go Pubg mobile ga blo a the a the thwet shi bo shi le so ra o di video le de ma phaw pya pi lai par. Okay da so yin video le o tu tu chi lai ya aw no. There's something awakening in my mind. There's a crusade coming. You need to face your fears. Okay, but I'm going to go to Exu. အဲ့ဒါပေါ့နော် app app ဒီ mobile ကနေပြီးတော့မှာ exu အသစ် trashy ဖို့ရှိပါတယ် exu ရဲ့နာမည်ကတော့ artist speedstar exu ပဲဖြစ်ပါတယ်ဒါပေမဲ့ဒီ exu ရဲ့ skin ရဲ့ texture တွေကတော့ leak တွေ trashy လို့မထားသေးဘူးပေါ့နော်ဒါပေမဲ့ဒီ skin trashy ပဲဆိုတာကတော့ leak တွေအသေးစား trashy လို့ထားပါပဲဒါပေမဲ့ဒီ skin ကကိုနကပုံတပုံပြခဲ့တယ်ပေါ့နော်အဲ့ဒီပုံတိုင်းပဲထွက်မလားဒါမှမဟုတ်ရင် PUBG Mobile က Drone Movie နဲ့ Collaborate လုပ်ထားတဲ့အတွက်အဲ့ဒီ Movie ထဲမှာပါတဲ့ Outfit တွေအတိုင်းဒီ Skin နဲ့မှာပါမလားဆိုတာကတော့တကယ် Video ထွက်လာပြီဆိုရင်နောက်ထပ် Video အသစ်တစ်ခုထပ်ပြီးတော့တင်ပြပါမယ်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့ဒီ PUBG Mobile ကနေပြီးတော့မှနောက်ထပ် skin upgrade gun skin 3ခုထွက်ရှိဖို့ရှိပါတယ်။ UC upgrade gun skin ရဲ့skyl upgrade gun skin ရဲ့ပြီးရင် SKS upgrade gun skin ရဲ့ဆိုပြီးတော့ gun skin 3ခုထွက်ရှိဖို့ရှိပါတယ်။ဒါပေမဲ့ဒီမှာဆိုရင်လည်း upgrade gun တွေရဲ့ skin တွေရဲ့ texture တွေကတော့ထွက်ရှိမထားသေးဘူးပေါ့နော်။ဒါပေမဲ့ဒီမှာဆိုရင် skin တွေရဲ့နာမည်ကိုတော့ဖော်ပြထားပါတယ်။အဲဒီမှာကတော့ UC ရဲ့နာမည်ကတော့ shimmer power ဆိုပြီးတော့ UC upgrade gun skin အသစ်ရှိဖို့ရှိပါတယ်ပြီးတော့နောက်တစ်ခု SKS skin ပေါ့နော် SKS skin ရဲ့နာမည်ကတော့ snow cap back snow cap back ဆိုပြီးတော့SKS skin upgrade gun skin အသစ်ထွက်ရှိဖို့ရှိပါတယ်နောက် upgrade gun skin ကတော့ leak ထွက်ထားတာ gun က3မျိုးရဲပေါ့နော်ဒါပေမဲ့ဒီမှာဆိုရင်တော့ M249 gun ကလည်းleak တဲ့မှာပါနေပါတယ်ဒါကတော့အတကယ်အသေးချာထွက်လာပြီဆိုတော့မှပဲ video တစ်ခုထပ်ပြီးတော့တင်ပြပါဦးမယ်နောက်တစ်ခုကတော့နောက်လာမယ့် supply creator မှာ blue skin အလန်းစားတွေပါမလဲဆိုတာကိုဖော်ပြပေးလိုက်ပါတယ်။နောက်လာမယ့် skin တွေကအရန်ကိုလန်းတဲ့ skin တွေဖြစ်တဲ့အတွက်တကယ်ကျွန်တော်ဒီ supply creator မှာပါတဲ့ skin တွေကိုအချိန်နဲ့တက်ရင်ဒီ supply creator လေးတွေကိုချိုးပြီးတော့စုထားနိုင်မှုအတွက်ဒီ video လေးကိုထပ်ပြီးတော့ဖော်ပြပေးလိုက်ပါတယ်။ဒီမှာဆိုရင်တွေ့မြင်ရတဲ့အတိုင်းပဲ matte outfit နဲ့ matte cover ပေါ့နော်။အဝိုင်းအောင် outfit လေးနဲ့ကာပါလေးပေါ့နော်။အရန်ကိုလန်းတဲ့ outfit ပါ။ဒီ outfit မှာဆိုရင် emote လည်းပါပါမယ်။ဒါပေမဲ့ emote ကိုတော့ဒီ video လေးမှာဖော်ပြမထားပါဘူး။နောက်ထပ်တစ်ခုအရန်ကိုလန်းတဲ့ skin ပေါ့နော်။ M416 skin မှာဒီ M416 skin နဲ့တင်ကို supply create နိုင်ရတာတော်တော်ဟိုတန်းနေပြီပေါ့နော်။အဲ့ဒီမှာတော့ဒီ M416 skin လေးကိုရနိုင်မလားဆိုရဲမျှော်လင့်ချက်လေးနဲ့အခုကနေက supply create ကိုကြိုးပြီးတော့ဆူထားပါပြီ။နောက်တစ်ခုကတော့ backpack skin ပေါ့နော်ဒီမှာဆိုရင် level 1 2 3မှာတွေ့မြင်ရမယ် backpack skin ပုံစံပဲဖြစ်ပါတယ် backpack skin လေးကလည်းအရန်ကိုလန်းတဲ့ backpack skin ပေါ့နော်အရန်ကိုလာပါတယ်ဒီ supply queue ဒီတခါနှိုက်ရမယ် supply queue ကတော်တော်ကိုလာတယ်နောက်တစ်ခုက granite skin ပါ granite skin ကလည်းဒီမှာကြည့်လိုက်မယ်ဆိုရင်ဘောလုံးလေးနဲ့တွေ့ပေါ့နော်အမေကတော့မသိရတော့ဘောလုံးလေးနဲ့တွေ့လို့ပဲပြောလိုက်တော့မယ်နောက်တစ်ခုကတော့ onishment ပေါ့နော်လွယ်မှာချေရတဲ့ onishment မှာပြီးရင်တော့ဒီ skin တွေကအရင်တခါတော့ကလည်းတခါပါပြီးပါနော် supply queue ထဲမှာတစ်ခါပါပြီးအခုတစ်ခါ supply queue ထဲမှာပြန်ပြီးတော့နိုင်နေမှာပေါ့နော် influence ရနိုင်မယ်ဒုတိယအခွင့်အရေးလေးထပ်ပြီးတော့လာပါပြီနောက်တစ်ခု cottage skin တွေလည်းပါမယ်ပြီးရင်တော့ parachute skin တွေလည်းပါပါမယ်အရန်ကိုတန်းတဲ့ supply queue ပေါ့နော်အရန်ကိုလာတဲ့ supply queue လေးပါနောက်တစ်ခါတော့ m5 နဲ့ m6 ထဲမှာပါမယ် avatar frame တွေပေါ့နော်ဒီအခုပြထားတဲ့ frame တွေကတော့နောက်လာမယ် M5 နဲ့ M6 ထဲမှာပါမယ် Avatar frame တွေပဲဖြစ်ပါတယ်ဒါ leak တွေထွက်ရှိထားတာပေါ့နော် M5 နဲ့ M6 မှာပါမယ် Avatar frame တွေပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ video လေးကတော့ဒီလောက်ပါပဲ video လေးကိုအဆုံးထိကြည့်ပေးလို့ကျေးဇူးများတင်ပါတယ် channel သက်တယ်ဆိုရင်တော့ video လေးကို like and share လုပ်ပေးကြဖို့မမေ့နဲ့ဘူးเนาะဒီ channel လေးကိုအခုမှတည့်ရသူတွေဆိုတော့ channel လေးကို subscribe လုပ်ခဲ့ပေးဖို့လည်းမမေ့နဲ့ဘူးเนาะပြီးရင်တော့ video အသစ်တွေတင်နိုင်တင်နိုင်မှုအတွက်ပေးရခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့နဲ့ဘူးเนาะဟုတ်ကဲ့ဒါဆိုရင်တော့နောက် video မှာပြန်လည်ဆုံတွေ့ကြမယ် bye bye